နေရာကိုဖုံးနေဆိုကိုတချင်ကြီးခိုင်းလာတဲ့အချင်းကအချင်းတစ်ခုထိနေပေးပြီးသွားပြီလေ။အဲ့တော့ဘာထိုးကြလဲဆိုတော့ငါသိရမှာပေါ့။အဲ့တော့ညီမလေးကဘာလုပ်အောင်လဲ။မွေးဖွားလာမယ်ရင်သေးလေးအတွက်အကောင်းဆုံးတွေကိုပဲရွေးချယ်ပစ်တယ်။ဖန်တီနာကိုနေစီတောင်းရင်တရီသားရဲ့အုံနောက်နဲ့အာရင်ကျော်စနစ်ကိုဖွံ့ဖြိုးစေတာကြောင့်မွေးရပါညာရင်ထမျက်စေပါတယ်။ဖာတီနာနဲ့ဆိုသတိသားလေးခိုင်မြဲစေကပေါင်ပြေလာစေအောင်မြင်စွာမွေးဖွားနိုင်ပါတယ်မိမိရဲ့ပထမဆုံးလက်ဆောင်မွန်ဖာတီနာဆရာပြန်ကြည့်ကြလိုက်အခေါက်ပြန်ကြည့်ကြရအောင်လို့စူးစမ်းကြည့်လိုက်ဘယ်ထမဲအကောင်းဆုံးပြင်ဆင်တဲ့မင်းသူတိုင်းကသဘောကျအော်ယူချင်လာပြီကွာသိတာချာရပြန်မောပြန်ဒီကိုမင်းထမင်းအကောင်းဆုံးပြင်ဆင်တဲ့မင်းသူလိုက်ကသဘောကျနှစ်ချိုက်စင်တယ်အဲရပြီရပြီဟဲ့စစ်ပြီးပြီးတာပဲအဲဝဲသူအားလုံးစိတ်တိုင်းကြစီမဲ့ဆိုတဲ့အကြောင်းအရာကိုထည့်ရည်ဖို့အတွက်ပါ။ဘာလို့วะဝဲသူတိုင်းစိတ်စိတ်တိုင်းကြပြန်ပြန်ပြန်ဝဲသူတိုင်းထအကြောင်းကြစိတ်တိုင်းကウィウィあ、こい。バイロニア。あ、まれ。コマーシャルミュージックプロデューサーね、パターびょレイラにだ、こいや。ニマレイリ、あくるမျိုးလေးテチャレイラ来とまべ。ニマレイ漏ちな、ジー漏そう、ポびょテチャとわろ。かわい。ねんあくまべルーマンニアま焼とわだわ。ニマレイをり、あくるမျိုး、ခွင့်ရေးပြဲကိုယ်ကျေးဇူးအများကြီးပဲတင်ရပါတယ်မောင်နှမချင်းတွေကပြောနေစရာမလိုပါဘူးပါညီမလို့ပါပြောစရာရှိလို့ပြောလေအေးအဲ့ဒီ music ကိစ္စပဲပြောမလို့နေခုဖုန်းနေဆိုတချင်ရေးခိုင်းတာအချင်းတွေကဘယ်အချင်းတွေကြီးရောက်သွားပြီလဲရေးခိုင်းတာလေကိုရဲ့ဘာဖြစ်လို့လဲအဘာဖြစ်ရမှာလဲဝိရဲ့ဝိဒီ producer နော်အေး producer တယောက်ရဲ့အရေးချင်းတွေဓမ္မာကိုလိုချင်တာကိုရအောင်ယူတတ်ရတယ်။အေးအဲ့ရအောင်ယူရမယ့်အချိန်ကိုလည်းသိဖို့လိုတယ်။ဒါအရေးကြီးဆုံးပဲ။နေရာကိုဖုံးနေစိုးကိုတချင်ကြီးခိုင်းထားတဲ့အချိန်ကအချိန်တစ်ခုထိနေပေးပြီးသွားပြီလေ။အဲ့တော့ဘာထိုးကြလဲဆိုတော့လည်းသိရမှာပေါ့။အဲ့ညီမလေးဘာလုပ်ရမလဲ။ဘာလုပ်ရမှာလဲဝေရဲ့။နေသူ့စီကိုဖုံးစရမှာပေါ့။
ဖုံးဆက်ပြီးတော့ဒီသချင်းရဲ့ကိစ္စအခြေအနေဘယ်လိုရှိလဲဘာတွေထူးလဲဘာတွေခက်ခဲရှိလဲဘာတွေကူညီရမလဲဒီဒါတွေမေးရမလဲဝိရဲ့ဝိငါလေဒီကိစ္စကိုဦးစီးမယ်ဆိုတော့ဘာလောက်ပဲကြာမှာနော်နင်ကလွတ်ချင်လုံးလုံးသားလေငါနေခွင့်ပေးတာနော်အဲ့တော့နင်အချိန်နေရိုင်းမကြနဲ့ဟုတ်ပါပြီကိုရဲ့ညီမလေးဖုံးဆက်လိုက်ပါမယ်နော်ဖုံးဆက်ပေးသွားလို့ရှိရင်ကိုယူအချိုးချောင်းပြန်ပြီးတော့ပြောပြမယ်ဟုတ်ပြီလားအေးဟုတ်ပြီအဲ့တော့တော်ညာတချင်းကိုအကျန်းရေးပြီးပြီဆိုရင်လည်းရဲ့အကျန်းကိုအရင်ပြလို့နော်ငါတို့ဘက်ကနားထောင်ကြည့်မယ်နားထောင်ကြည့်လို့မှကြိုက်တယ်ဆိုရင်ဒီခါလေးစာချုပ်ပါချုပ်မယ်ဆိုတော့နေကိုယ်တိုင်ပြောလိုက်ဟုတ်ပြီလားโอเคโอเคโอเคပြောလိုက်ပြောလိုက်နော်အေးတိတ်မကြဘူးနော်ငါစိတ်ချမယ်နော်စိတ်ချပါဟာဆိုနေမှာပဲhello ဟုတ်ကဲ့ပြောပါဝေကြီးအာဟိုကိုဖုန်းနေဆိုကျောင်းသားသင်းရှိရလေဘယ်အချိန်နဲ့ရောက်သွားပြီလဲဆိုတာသိချင်လို့လမ်းမေးရပါကျွန်တော်ရင်းနေတော့မယ်ဗျကျွန်တော်ကိုယ်တိုင်စိတ်ထဲမကြသေးလို့ပါကိုမကြိုက်တဲ့သင်းကိုဝေကြီးလာမပြချင်ဘူးဗျရပါတယ်ဟိုကိုဖုန်းနေဆိုဘယ်နေ့ဘယ်ရက်ပြရမယ်ဆိုပြီးတော့လည်းပြောထားတာလည်းမဟုတ်ပါဘူးကိုဖုန်းနေဆိုအေးဆေးရေးလို့ရတယ်အာကိုဖုန်းနေဆိုစီရနေပြီးတော့ကောင်းမွန်တဲ့ကြောင်ရသချင်းတို့ရလာလိုက်မယ်ဆိုတော့ဝေးရုံပြီးသားပါကျွန်တော်တို့သချင်းကသချင်းပါပဲဗျာကျွန်တော်ကသချင်းရင်းလို့ရှိရင်စိတ်ကနှစ်ထားတော့တခါတလေအချိန်နဲ့နဲ့ကြာတယ်ဗျာဒီလောက်ကလည်းကျွန်တော်ကိုပရင်ပရိုဂျက်တစ်ယောက်ကပထမဆုံးအပ်တဲ့အလုပ်ဆိုတော့အကောင်းဆုံးရစက်ရအောင်လို့လုပ်နေလို့ပါယုံပါတယ်ယုံပါတယ်ကိုဖုန်းနေဆိုယုံပြီးသားပါဒီလောက်ကကိုဖုန်းနေဆိုအတွက်တင်ပထမအုပ်စုမဟုတ်ပါဘူးကျမတို့လည်းပထမအုပ်ဆုံးပါဝီအတွက်ပထမဆုံးဆိုတာကဩကိုကြီးကဒီကြောင်ညာကို project လုပ်ဖို့အတွက်ဝီကိုယုံကြည်ကြီးနဲ့လှုပ်ခိုင်းထားတာလေဝီရဲ့ပထမအုပ်ဆုံးကိုယ်တိုင်လှုပ်ခွင့်ရတဲ့အလုပ်လို့ပြောရင်လည်းမမဟုတ်ပေါ့အဲအကြောင်းဝီလည်းသီစချာလေးကိုလှုပ်ပေးနေတာဟုတ်လားကောင်းတာပေါ့အဲဆိုကျွန်တော်တို့ရောအတူတူစူးစမ်းရမယ်လေနော် fighting now ကိုဖုန်းနေဆို fightingအဲ့ဒါဆိုကျွန်တော်နောက်နှစ်ရက်နေလို့ရှိရင်တချင်းလာပြမယ်နော်โอเคလေတချင်းကိုကြိုက်ပြီဆိုတာနဲ့ဝီရိုဘက်ကနေပြီးတော့စာချုပ်ချုပ်ဖို့အတွက်ပြင်ဆင်ထားလိုက်မယ်ခင်ဗျာစာချုပ်ချုပ်မယ်ဟာလားဟွန်းဘာဖြစ်လို့လဲကျွန်တော်အံ့ဩလို့ပါကျွန်တော်တချင်းအတွက်စာချုပ်တွေပါတယ်နဲ့တခါမှအလုပ်မလုပ်ဖူးဘူးလေကျွန်တော်အဆင်ရလဲစာချုပ်စာတန်းနဲ့အလုပ်လုပ်အောင်မဲ့အဆင်မရှိသေးဘူးလို့ထင်တာပဲဘာလို့ကိုရေချင်းကိုရှော့တွက်နေရလဲကိုဖုန်းနေဆိုရဲ့စာချုပ်စာရမ်းနဲ့လုပ်တယ်ဆိုတာလည်းဂတိကဝတ်တစ်ခုတေချာယူထားတဲ့သဘောပါပဲပြီးတော့ကျမရဲ့ပထမဦးဆုံးလုပ်ကိုစိတ်စိတ်ဆက်ဆက်လေးလုပ်ချင်တယ်ဆိုတဲ့သဘောပါကျွန်တော်ပေါ့အခုလိုမျိုးယုံကြည်ပေးတာကျေးဇူးတင်ပါတယ်ဝေကြီးကျွန်တော်ဝေကြီးစီအကောင်းဆုံးကြောင်ညာတခြင်းတစ်ခုယူလာပေးပါမယ်နော်โอเคပါကိုဖုန်းနေဆိုအဲ့ဒါဆိုလို့ရှိရင်နောက်ထပ်နှစ်ရက်နေလို့ရှိရင်ကိုဖုန်းနေဆိုနဲ့တွေ့မယ်နော်အာကျွန်မဖုန်းချလိုက်တော့မယ်နော်တတမနွေပြောစရာရှိလို့ပြောလေမနွေပြောစရာရှိရင်ဆိုတာထက်တိုင်မင်းစရာဆိုရင်ပိုပြီးမှန်လိမ့်မယ်ထင်တယ်။အော်မနွေမှာလေလေအနိကတိုင်မင်းစရာဆိုလို့ပိုပဲရှိရလေ။ပြောပါမနွေရပါတယ်။မနွေလေကိုစိုးမိုးလက်ခံနေလို့အဖြေပြန်ပေးလိုက်